အားလုံးပဲမင်္ဂလာပါရှင်အခရာနီ channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ဖတ်ပြပေးမယ့်ဝတ္ထုလေးကတော့ဆ iam မများနဲ့ရှင်ရေးသားထားတဲ့ဘလူးသားမိကျွတ်တန်းဝေချင်းဆိုတဲ့ဝတ္ထုတိုလေးပဲဖြစ်ပါတယ်ရှင်အချိန်ကာလက25နှစ်ကာလဝန်းကျင်ဖြစ်ပါသည်ရွှေပေါက်ပင်ဆရာတော်ဤလက်ရင်းတပည့်ကြီးဦးစင်းဦးဝေပုံလာသည်ပြည်မြို့မှာစာတင်သားဘဝနှင့်နေပြီးနောက်ဦးချင်းအရေးဖြစ်သူအင်းလေးဒေတာရေးသားဖျားချင်းကြောင့်ဆရာတော်ပြန်လွန်တော်မမူခင်ကြောင်းလဲအပ်ခံခဲ့ရလေသည်ဒကမာကြီးကျုပ်အင်းလေးရောက်နေတယ်ရွာကြီးရေသားဖျားချင်းကြောင့်မှာကျောင်းနိုင်ဖြစ်နေတယ်လာခဲ့ကြအောင်ဦးစင်းနှင့်ကမောင်နှမနယ်ဖြစ်နေကြ၍စာရေးသူခင်မောတင်းမောပြန်အနာဒုံလပတ်ရဟန်းဝစ်ချင်သဖြင့်အင်းလေးသို့သွားခဲ့ကြသည်ရေသားဖျားချင်းကြောင့်ကဖောင်တော်ဦးဖျားတောင်ဘက်မှရှိသည်ရေနေချိန်ဖြစ်၍လေကသိန်းရိုးများဖြတ်ကျော်လျှောက်လျင်15မိနစ်များသာရေများလျင်မော်တော်ဖြင့်ကျောင်းရှိသို့ရောက်သည်ထိုအချိန်ကာလမှာတိတ်မဖွံ့ဖြိုးကြသေးပေကျောင်းရှိလီစိုက်ကပ်တာနှင့်ရှေးဟောင်းတန်ရှည်ကြီးများစွာဖြင့်တည်ဆောက်ထားသောကျောင်းအိုကြီးအားတွေ့ရသည်လေမဆင်းပြီးကျောင်းပေါ်တက်ရန်လူသွားလမ်းပေါ်အမိုးမိုးထားတော်လဲသို့အဆောင်များကကွင်းပြင်မှတိုက်လာသည့်လေအရှိန်ကြောင့်တကြူကြူကြတက်နေသည့်မြေတံကညဆိုကြောက်စရာပင်ကျောင်းဘက်မျက်နှာမူလျှောက်လျင်ဝဲဘက်မှတိမ်ရှိသည်တိမ်၏အရှိဘက်မှစီဒီပြိုလျက်တဆူကအထင်ရှားပင်ထိုနေရာမှာအလင်းနိုင်အမွေတိုင်းပူဇော်ထားတာတွေ့ရသည်ကျောင်းဝန်းကကျယ်ဝန်းလာသည်ရှေးအောင်စီဒီအိုငယ်လေးများငါးစုမျှတွေ့ရသည်စီဒီများအားပူဇော်သူကင်းမဲ့ဟန်ပင်ညောင်ပင်ပင်စီများကစီဒီငယ်လေးများအားဝါမြူစာပြုနေသည်ပြီးတော့တင်းချိုင်းမြေဖြစ်သောကြောင့်အုတ်ကူဖြူဖြူအချို့ကိုကျောင်းအစွန်းမှတွေ့ရသည်ကျောင်းကြီးပေါ်သို့ရောက်တာနှင့်ဖောင်တော်ဦးဘုရားကိုယ်တော်များတည်င်းသုံးသည့်ပလင်တော်ကြီးမှာရှင်းအောင်ရုပ်ပွားတော်တဆူတည်င်းသုံးနေသည်ဖျားဥချပြီးကျမတိလိုသမျှမေးကျင်လာသည်အရှင်ဖျားဒီကျောင်းကပလင်တော်ကြီးကဖောင်တော်ဦးဘုရားကျောင်းကပလင်တော်နဲ့အတော်တူတယ်နော်ဟုတ်တယ်တက္ကမကြီးဖောင်တော်ဦးရဲ့မူလတည်င်းသုံးနဲ့ရွှေအင်းတိန်ကနေမိဘေးလုံခြုံရေးအရာဒီကျောင်းမှာပြောင်းရွှေ့တည်င်းသုံးခဲ့တယ်နောက်တော့မှဟဲရရွာမှာကိုပြောင်းရွှေ့ဆန်တော်မူခဲ့တာဖောင်တော်ဦးဖျားသတင်းကြွလာပြည့်နေကြွလာပြီးတညကျင်းနဲ့လာပြည့်ကျော်တရက်မှစံကျောင်းတော်ကိုပြန်ဝင်တာမို့ရေသာဖျားကျင်းကျောင်းလို့အမည်တင်ခဲ့တာဦးစင်းပြောသမျှမှတ်သားလိုက်သည်ကျောင်းကြီးကအကျယ်ကြီးတိုင်အလုံးပေါင်း150ကျော်သည်ဒီလိုနဲ့ကျမတို့ဒုံလပဝေရန်ဆွေးနွေးကြသည်အင်းလေးဖောင်တော်ဦးဆရာတော်ပါဝင်ဆရာတော်ကြီးများကြွလာပြီးတိမ်တက်ပေးကြသည်မထင်မဲ့ဖဲအင်းလေးတိတိအင်းသားရှမ်းအိုးစီတန်းဖြင့်နှုတ်ဆက်ကားပြကြသည်တနေ့ကုန်အလူကိစ္စဖြင့်ပင်မကုန်ကြပြီးရွာသူရွာသားများပြန်ကုန်ပြီးတကြောင်လုံးဦးစင်းဦးဝေပုံလာဒုံလပဦးစင်းဦးစံဒီမာနှင့်စာရီသူတို့3ဦးသာရှိတော်သည်ထိုအချိန်ကရွာမှာလျှက်စင်ပြီးမရသေးပါတောင်ပေါ်ဒေသမှာနေရောင်ကွယ်တာနှင့်အေးအေးတက်ရောက်လာပါသည်ကျမကလည်းရှေးအောင်တက်တက်ရှိသောနေမြေဆိုရင်မအိတ်တန်ပရိစိတ်အလုတ်စကန်းလုပ်တတ်သည်ည6နာရီကစ၍ရွတ်ဖက်တဲ့ကျဲပြီးပရိစိတ်ရာဦးစင်းဦးဝေပုံလာမှတက္ကမကြီးတယောက်တည်းဖြစ်မလားဖြစ်ပါတယ်ဖေရအရှင်ဖျားတို့ရှိနေတာပဲဦးစင်းကစက်တီရေခမ်းမှာအလုတ်လုပ်နေမှာမို့တက္ကမကြီးလဲကိုအခန်းကိုပြန်အလုတ်လုပ်ချင်လုပ်ပါရပါတယ်ဖေရတပည့်တော်ဒီဖျားရှင်ရှိမှပဲကြည်ညိုပြစေကောင်းပြီလေအကြောင်းကိစ္စရှိရင်ကျုပ်ကိုခေါ်ပါအမနာနဲ့ဦးစင်းကဘာကြောင့်ပြောလဲအရေးသုံးမှနားမလည်ခဲ့ပါကျမကကိုပရိစိတ်ရန်အတွက်သာဇောကကတ်နေပါသည်ဒုံလဘဦးစင်းကတော့ကျိမ့်မဲကျိမ့်နေလားဖျားရှိခိုးနေလားမသိပါကျောင်းကျယ်ကြီးထဲမှာဖျားရုပ်ပွားတော်ရှိမှသာအလင်းနိုင်ပူဇော်ထား၍မိန်ပြပြအလင်းရောင်သာရှိပါသည်ဖျားကျောင်းဆောင်အကွာအဝေးနှင့်ကျမအာယုံပြရာအကွာအဝေးမှာ10ပေခန့်ရှိပေမည်ကျမကလည်းရောက်တုံးရောက်ခိုက်ပရိစိတ်ကောင်းကောင်းနှင့်စိတ်နေရာမနောတမတကြုံတူးသည်ကျမအားကြည့်ရှုနေကြောင်းခံစားလို့နေမိသည်အာယုံပြက်မီဆို၍မျက်လုံးဖွင့်မကြည့်ပဲဂုံတော်ပြီးပြအောင်စိတ်လိုက်သည်မြတ်တာဖို့အမျှဝေပြီးသောအခါကျမအားစောင့်ကြည့်နေသူအားဝေဝဲရှာသည်မတွေ့ဦးစင်းဦးဝေပုံလားမဖြစ်နိုင်ဖျားစာဆိုတန်ကြားလီရသည်ဒုလဘဦးစင်းအားတွားကြည့်ရကျိန်းနေသည်သူနှင့်ကျမစောစောကဖျားရှိခိုးရပြန်ထိုင်ပြီးလက်အုပ်ကြီးဖျားရှိခိုးဟန်ပြုလိုက်သည်ခဏအကြာကျမအားတိတ်တဆိတ်ချောင်းကျူခြင်းခံစားရသောနေရာအားဖြတ်ခနဲမျက်လုံးဖွင့်စူးစိုက်ကြည့်မိသောအခါမှာဟာလာလာတရေတစီတော့မဟုတ်နိုင်ဘ
ပိတ်တာခန္ဓာလည်းမဟုတ်မှင်စာလည်းမဖြစ်နိုင်ရှေးဟောင်းမင်းကြီးမင်းသားများကဲ့သို့ရင်းစည်းအင်ကြီးလက်ရှိတောင်ရှိပစိုးနွမ်းနွမ်းစပင်းမှရောင်တုံးတစ်စောင်းချထားသည်လူသားကဲ့သို့ခန္ဓာကိုယ်ရှိသည်သို့သောမျက်ရည်မပါမျက်ဝန်းကကျဲပြီးကြီးသည်နှစ်ဖူးနည်းနည်းမောက်သည်သူ့ပါဇက်ဝဲရမှာအဆွဲရှိရာတွေ့ရသည်သူကလည်းလှစ်ခနဲ့ဖျားเจ้าဆောင်များအကြားကနေပုံးငါကွယ်ကနေကျမအားအကဲခံနေတာဖြစ်သည်ကျမကလည်းပြုံးပြီးသူ့ကိုပြန်ကြည့်ရာပြေးတော်သည်ကျောင်းလေးကဒကမာကြီးပိတ်ထားသည်ဘလို့ဖွင့်ထွက်ဆင်းသွားသည်တော့မသိဖျားဖြိုပြက်အုပ်ပုံနာမှပျောက်သွားသည်မနေ့ကလည်းဦးစင်းအားမေးမှဖြစ်တော်မည်ဟုဘုံဘုံဘုံဒုလဘဦးစင်းအိယာမှလာသောအတန်ကျမ်းမြင့်အားတပုံပုံထူနေသည်ကျမကလည်းအိပ်ပျော်သလိုမပျော်သလိုလိုနှင့်နှပန်းလုံးနေရသည်ညကချောင်းကြည့်သူကယောက်ျားခန္ဓာကိုယခုကျမအားစီ၍ဖိထားသူကအသက်ကြီးကြီးမိန်းမခန္ဓာကိုဖြစ်နေသည်ကျမကဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိတရဏဂုံဂုံတော်ကိုအဆက်မပြတ်ရွတ်ဆိုရာကျမအားနှောက်ယှက်မိသူကနင်တော်တော်တတ္တိကောင်းတာပဲဟုဆိုကဖဲခွာသွားတော့သည်သူနှင့်ကျောင်းနိုင်ဦးစင်းထွက်လာပြီးဦးစင်းဘာဖြစ်တာလဲကျမလည်းအိယာမှထွက်လာပြီးအရှင်ဖျားဘာဖြစ်တာလဲဒီတော့မှဒုံလဘဦးစင်းသည်တပည့်တော်ကိုဘလူးစီးရလားမသိဘူးဟုပြောရာဦးစင်းစီလာတာပိန်ပိန်သွဲသွဲရောင်တစောင်းနဲ့မျက်စံပြူးပြူးနဲ့မဟုတ်လားဟုတ်တယ်ဒကမဘလို့သိရလဲတပည့်တော်ကညကပတိစိတ်ရင်းနဲ့တွေ့ခဲ့ပြီးအရှင်ဖျားအော်တန်ကြားပေမဲ့တပည့်တော်ကလည်းအဲ့ဒီလိုပုံစံတူမိမကြီးနဲ့နှွှဲနေရတာပါဖျားကျမတို့ပြောမှုဆိုမှုအပေါ်ဦးစင်းဝေပုံလာနားထောင်ပြီးမှကဲလာလာဟုခေါ်ကကြက်တရေကန်ဖျားเจ้าဆောင်ရှိမှထိုင်စီပြီးဖျားကပ်လူထားသောတောက်တူရီအားဆို၍တောက်စီပြီးမှကျုပ်ကဒကမာကြီးတို့ကြောက်နေမှဆိုလို့မပြောတာဒီเจ้าမှာအဆောင်ဖြစ်နေတဲ့ဘလူးသားမိရှိတယ်ဒကမာကြီးတို့ကမြင်တွေ့ပြီးမို့လို့ပြောပြတာကျောင်းရှိကဇီးဒီအပြိုပြက်ကရက်ကန်းစင်အောင်ဆရာတော်ကြီးဓာတ်ပနက်ရိုက်ခဲ့တဲ့နေရာပဲရွှေရင်မျောဇီဒီလို့ပွဲပေးခဲ့တယ်ဒီဖျားကြီးတည်ပြီးထီးတင်ပြီးရင်သူတို့လည်းကျွတ်တန်းဝင်ပါလေမနက်အာယုံစွန့်စားပြီးရင်အဲ့ဒီဇီဒီပြန်နာမှာအလုတ်လုတ်ပေးပြီးသူတို့ကိုမြစ်တာဖို့အမျှဝေလိုက်ပါသူတို့အမျှလိုချင်လို့အခုလိုလုပ်တာပါစာရေးသူတို့တည်တည်ချာချာအလုတ်လုတ်ပေးခဲ့သည်ရွှေရင်မျောဇီဒီအားအဘဆရာတို့ဦးကန်တမာနှင့်လက်တွဲကဦးဝေပုံလာဦးဆောင်၍ဇေဒီတဲခဲ့သည်ဒါအပြင်စာရေးသူတို့မိဘများဦးဆောင်မှတည်၍ရေသာကျောင်းဝင်းတွင်ရှိရှေးပြားအပြိုပြက်၅စုအားတစုတစ်ပေါင်းနဲ့ယူ၍ချမ်းသာကြီးတပ်ပေါင်းဇေဒီဖွင့်ဖော်ခဲ့သည်အခုတော့ရေသာဖျားကျဲဝင်းထဲမှာဇေဒီပထိုးများဖြင့်သာသနာပွင့်လင်းလာသလိုဘလူးသားမီလည်းကျွတ်တန်းဝင်သွားချေပြီ